အားလုံးပဲမင်္ဂလာပါခင်ဗျာမြန်မာ TV YouTube Channel လေးကနေကြိုဆိုလိုက်ပါတယ်ခင်ဗျာပရိသတ်ကြီးရေကျွန်တော်ဒီနေ့တင်ဆက်ပေးသွားမယ့်အကြောင်းအရာလေးကတော့ချစ်ပရိသတ်ကြီးများအတွက်ဘုရားပါဟုစွာ2019ခုနှစ်အတွက်အကောင်းဆုံးအမျိုးသားဆက်ဆောင်ဆုရှင်မြင့်မြတ်ကလက်ခံရယူပေးဖို့ဖြစ်ပါတယ်ခင်ဗျာကျွန်တော်ပြီ2020ပြည့်နှစ်အတွက်အကောင်းဆုံးအမျိုးသားဆက်ဆောင်ဆုရှင်ဆန်းဆန်းခန့်လိုက်ကလက်ခံရယူပေးဖို့ဖြစ်ပါတယ်ခင်ဗျာကျွန်တော်ပြီ2022ခုနှစ်အတွက်အကောင်းဆုံးအမျိုးသားဆက်ဆောင်ဆုရှင် PDU ကလက်ခံရယူရန်ဖြစ်ပါတယ်ခင်ဗျာအခုလိုကောင်းဆုံးအမျိုးသားဆက်ဆောင်သူများကိုချီးမြှင့်ပေးပါတော့နိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီဒုတိယဥက္ကဋ္ဌဒုတိယဝန်ကြီးချုပ်အားအထူးပင်လိုက်လဲစွာကျေးဇူးတင်ရှိပါရခင်ဗျာအခုဆက်လက်ပြီးတော့2019ခုနှစ်အတွက်အကောင်းဆုံးအမျိုးသားဆက်ဆောင်ဆုရှင်မြင့်မြတ်ကကျေးဇူးတင်စကားပြောကြားပေးရန်ဖြစ်ပါလေအားလုံးမင်္ဂလာပါဗျာမြမရုပ်ရှင်ကိုအားပေးကြတဲ့ပရိသတ်များအားလုံးကျွန်တော်ခြေစိုးအများကြီးတင်ပါတယ်အဲနောက်လဲကျွန်တော်အကောင်းဆုံးဖြစ်အောင်ထပ်ပြီးတော့ကြိုးစားသွားပါအောင်မယ်ဟုတ်ခြေစိုးတင်ပါတယ်ဗျဆက်လက်ပြီးတော့2020ပြည့်နှစ်အတွက်အကောင်းဆုံးအမျိုးသားဆက်ဆောင်ဆုရှင်ဆိုင်ဆိုင်ခန့်လိုက်ကခြေစိုးတင်စကားပြောကြားပေးရန်ဖြစ်ပါတယ်ခင်ဗျာမင်္ဂလာပါခင်ဗျာတေးဥဆောင်စုရတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်ကျွန်တော်ရဲ့ဒီအမှုပညာလမ်းခရီးမှာကျွန်တော်ကိုအားပေးခဲ့တဲ့၊ကူညီခဲ့တဲ့၊ပံ့ပိုးခဲ့တဲ့ဆရာဆရာမများ၊သင်ဆရာ၊မြင့်ဆရာ၊ကြားဆရာများပြီးတော့ဒီရုပ်ရှင်၊ဗီဒီယို၊ကြော်ညာ၊ကာရာအိုကေကျွန်တော်ကိုတွဲရိုက်ခဲ့ဘူးတဲ့ဒါရိုက်တာများအားလုံးကိုလည်းကျွန်တော်ကျေးဇူးတင်ပါတယ်ကျွန်တော်ရဲ့ဒီအမှုပညာသက်တမ်းတစ်လျှောက်ကျွန်တော်ကိုကူညီပံ့ပိုးပေးခဲ့တဲ့ကျေးဇူးရှင်များကိုကျေးဇူးတင်ပါတယ်ကျွန်တော်မိတ်ဆွေတငယ်ချင်းများကိုကျေးဇူးတင်ပါတယ်အထူးသဖြင့်ကျွန်တော်ကိုအားပေးခဲ့ကြတဲ့ကျွန်တော်ပရိသတ်ကြီးကိုကျွန်တော်ကျေးဇူးအများကြီးတင်ပါတယ်ပရိသတ်ကြီးကိုကျွန်တော်တတိလဲရပါတယ်လွမ်းလဲလွမ်းနေပါပြီတလက်စာထဲမှာပဲဒီကျွန်တော်ရဲ့အမှုပညာလမ်းခီးတလျှောက်လုံးမှာကျွန်တော်ဘက်ကလိုအပ်ခဲ့တာချွေရင်းခဲ့တာတွေရှိရင်လဲနားလဲခွင့်လွှတ်ပေးပါလို့ကျွန်တော်ရဲ့ပရိသတ်ကြီးကိုကျွန်တော်တောင်းပန်ပါတယ်အားလုံးကျေးဇူးများကြီးတင်ပါတယ်ခင်ဗျာအခုဆက်လက်ပြီးတော့2022ခုနှစ်အတွက်အကောင်းဆုံးအမျိုးသားဆက်ဆောင်ဆုရှင် PDU ကကျေးဇူးတင်စကားပြောကြားပေးဖို့ဖြစ်ပါတယ်ခင်ဗျာဒီနေ့ဒီချိန်ထိကျွန်တော်ကိုအားပေးချစ်ခင်နေစေကျွန်တော်ရဲ့ပြည်သက်ကြီးရဲ့လက်ပြထောင်ချောက်ရိုက်ကွင်းအဖွဲ့သားများအားလုံးရဲ့ကျေးဇူးတင်ထိုက်သူများအားလုံးကိုကျေးဇူးအများကြီးတင်ပါတယ်လို့ပြောချင်ပါတယ်ခင်ဗျာကျေးဇူးတင်ပါတယ်